တမတော်ကနိုင်ငံတော်ကြီးညိုပြတ်စေမှုနဲ့တရားစွဲပြီးတဲ့နောက်အကျဉ်းချခဲ့တဲ့ကလေးစစ်တောင်းကိုအောင်ကိုထွေရဒီနေ့စက်တင်ဘာလ6ရက်နေ့မှာတော့အင်းစိန်ကျင်းထောင်ကနေပြန်လွတ်လာပါတယ်။သူဟာဆေကျော်တက်အရွယ်ကကလေးစစ်သားဖြစ်စုဆောင်းခံရတဲ့အကြောင်းကိုအမေရိကန်အခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ RFA သတင်းဌာနကိုဖြေဆိုပြီးတဲ့နောက်တမတော်ကဒုတိယပုံမူကြီးမျိုးမင်းကနိုင်ငံတော်ကြီးညိုပြတ်စေမှုပုံမှာငါးငါခံခွင့်နဲ့တရားစွဲဆိုခဲ့တာပါ။အခုလိုနိုင်ငံတော်ကြီးညိုပြတ်စေမှုပုံမှန်နဲ့ထောင်နှံချမှတ်ခံရတဲ့အတွက်မြန်မာနိုင်ငံမှာလွတ်လပ်စွာပြောဆို권မရှိသေးဘူးလို့သူကထောင်ကားထွက်မှမီဒီယာတွေကိုဖြေကြားခဲ့ပါတယ်။လွတ်မြောက်တာကတော့တိတ်ပြီးတော့ဘာမှခံစားချက်တော့ထူးထူးခြားခြားကြီးတော့မရှိဘူး။ဘာဖြစ်လို့လဲဆိုတော့ဒီကနေ့အချိန်ထိကိုလွတ်လပ်စွာထုတ်ဖော်ပြောဆို권တွေကပိတ်ပင်ခံထားရတယ်ကျွန်တော်တို့နိုင်ငံမှာနော်။အခုအချိန်ထိကိုဘာမှမရဘူး။ပြီးလို့ရှိရင်တရားဥပဒေရဲ့အထက်မှာဘယ်သူတွေရှိနေလဲဆိုတာလည်းအခုအချိန်ထိကိုယ်ကွယ်ပြပြမသိသေးဘူးကျွန်တော်တို့ကကွန်ဂိုတွေဟာပုံမှန်9ခါခွေးနဲ့အမိန်ချမှတ်ခံခဲ့ရတဲ့အပြင်တရားရုံးမထင်မမြင်ပြုမှုဥပဒေပုံမှန်2018နဲ့2006လအမိန်ချမှတ်ခံခဲ့ရတယ်လို့နိုင်ငံတော်အထိမ်းအမှတ်တစိ့ဥပဒေပုံမှန်9နဲ့တရားစွဲခံခဲ့ရပေမဲ့တရက်သေးလွတ်မြောက်ခဲ့ပါတယ်။အခုလိုမလွတ်မြောက်ခင်ကတော့သူ့မိသားစုဝင်တွေဟာတမရရဲ့လူငယ်ချမ်းသာခွေးတွေမှာကွန်ဂိုတွေပါလာမလားဆိုပြီးတော့လည်းမျှော်လင့်ခဲ့ကြပါသေးတယ်။ဒီမတော်နိုင်ငံမှာဟုတ်တာပြောလဲထောင်လဲသွား။မဟုတ်တာပြောတဲ့လူတွေကြတော့လည်းပြက်ပြက်သွားတယ်။အဲ့လိုဆိုရခါကျတော့မတန်တဲ့အချိန်မှာကျမတို့အေးအေးဆေးဆေးပဲနေခြင်းနဲ့ကျမတို့လည်းဒါလေးစိတ်မဝင်ပါဘူးဒီနေ့မှာတော့ကိုအောင်ကိုထွေးလွတ်မြောက်လာမယ်ဆိုတဲ့အတွက်လာရောက်ဝင်သူတွေလည်းရှိခဲ့ပါတယ်အခုအချိန်မှာတော့သူ့ရဲ့အမားဖြစ်သူမန်းနေစာထွန်းကလည်း2018ခုနှစ်ကိုအောင်ကိုတွေးရုံထုတ်ကိုဝင်းရတဲ့အချိန်တုန်းကပြောဆိုချက်တွေဟာစူဘူးတွေးထိုးလှုံ့ဆော်တဲ့နိုင်ငံတော်ကြီးညိုပြတ်စေတယ်ဆိုပြီးပုံမှန်9ခါဝေးပုံမှန်3-5လုံးနဲ့တကုံစိတ်ကမ်းမြို့နယ်ရဲတပ်ဖွဲ့ရဲမှူးမောင်မောင်ကတရားလိုလိုပြီးတရားစွဲထားပါသေးတယ်